都快递机器。Hello, my set. Oi. Snow eyes. Two. Chip pool in our game. I get a Roman to one to go for you.ကျော်လေးရေမင်္ဂလာပါညီညီမမမစားသေးပါဘူးညီလေးဥမလိုင်းပေါ်တက်လာတာ UK မင်္ဂလာပါယူမုံမင်္ဂလာပါရန်ရန်မြဲလေဒီ exact ဥစ္စာလေးစားပြကြပြီလားအရာဟတ်ကြည့်တယ်နော်သူကလည်းအဲ City Metro ဘာမှာရောက်ကုန်ပဲသိလားရန်ရန်အစ်ဆိုင်ကမာလာချစ်ကဲနဲ့အပြာတို့ဒါတို့ပြန်ဘယ်လိုရတာဒီကောင်လေးတွေကတီးပြီးသားဖြစ်ပါတယ်နော်တော်ရန်ချင်းစက်အရသာသူကသူကတော့အရင်မဟုတ်တော့အတော့လေးသူကတော့ကရေးတာတော့ဒီရေမာလာလေးဒီကောင်လေးအတော့တော့ဟိုဦးနိုင်ဒီမှာဒီနေ့လောက်ထားတာကတော့ exact ဒီပန်းရောက်ကလေးဒီအောင်လောက်ထားတာဒီထုတ်ကလောက်ထားတာဘယ်တော့ရတာနော်အဲ့ဒါမှငွေသီးနဲ့ငွေသီးမုတ်တွေမှာနည်းနည်းထည့်လိုက်တဲလေးမင်္ဂလာပါအားလုံးပဲမင်္ဂလာပါဦးနိုင်စားလိုက်အေးလေးမှာနှုတ်ခွန်းဆက်ပါလေမိမ့်မိမ့်လေး I knew ဘယ်ရောက်ချင်ရတာမပြေနိုင်ချက်လို့ချေစိတ်ချလက်ချတော့ဆုံးလိုက်ပါရှာရင်မြတ်သွားမှာအေးယူရရပါလေသွားလို့ရှင်အဲ့ဒါလေးကိုဘူးလေးနဲ့မှာစားလို့ရှင်ဟုတ်ဒီတော့အဲ့ဒါအမြဲတမ်းရုပ်သီးမုတ်လေးဖြစ်သွားခက်ခက်ခင်ဦးခက်ခက်ခင်ဦးအေးမင်္ဂလာပါနုနုနုခင်နဲ့အရန်ကြိုက်တယ်ဆိုင်မွန်လုံးမစားဘူးသေးဘူးလေလုံးစားကြည့်မိုက်တယ်ဒီမှာဦးနိုင်ကသူ့ခေါက်ဆွဲပြင်လေအမုံလေးရဲ့မိမရှိရလေးပါလေအာကျောက်ကျောက်ကြောင်းလေးရေကျောက်ကြောင်းအသေးလေးလေအဲ့ဒါလေးရေစားမယ်ဆွဲမယ်နင်းနေဝေမင်္ဂလာပါတဲလေရိုးဝမ်းရဲ့မြင့်ညူသီလောက်ကတော့ညူသီလောက်အစ်စစ်တသားရပဲညူသီမပါရင်ဘာလို့နေမှာမသိဟာမသိနန်းနုံကွန်ဆာဝါအောင်ဆန်းဆန်းတွင်အဗရယ်လက်လက်မင်္ဂလာပါတားချစ်လေးမိမိရဲ့ဘိုက်တောင်စာသွားပြီလို့တဲ့စားပြီးကြပြီမလားဦးကျေစုဟီဟီနွယ်လေး
ရန်ရန် excite เนาะချစ်ကန်းရဲ့မစွန်ရတာတူရောလောကအရေးပေါ့နော်အရင်နဲ့စားတာဒီကောင်လေးတွေကနောက်ကကြတော့ဒီလည်းအတုပုံစံမျိုးနဲ့စားတာနော်လဲလဲရွှေစင်မင်္ဂလာပါရတာဖိမိကူရနမ်ယာဝင်ရော်ကီမာဂီယန်တို့အာအောင်ဘွားညီလေးစပါအောင်ဒဇင်တွေးတာချိနေမြေဥနာပေးွားရောနောက်လာတာဥမိုးရေစပါအောင်စွတ်စွတ်လေးဆူဆူအောင်သူ့ရဲ့ခေါက်ဆွဲသားလေးကလည်းနူးညံ့တယ်အရသာလည်းခုလိုက်တာနှစ်ထုတ်ပြုတ်တာလေအရသာလည်းထက်ဘာမှထက်ထက်ကြမလို့အရေးလဲတာပုံမှန်ပဲပေါ့ခုလိုက်ထက်တာဆိုစင်တာမများလုံးမနေလုံးပေါ့နော်ကိုကြိုက်တဲ့အစိမ်းအောင်ရှိတော့အရွယ်များလည်းထက်ထက်လို့ရတယ်တင်တွေဦးရေစားပါအောင်မမချယ်ရီမိုးရေစားပါအောင်နော်အဲ့တော့ရေရံအိစိုက်ကလည်းမခေဘူးတော့ရေအမှုမှာကောက်ဆဲနဲ့ပတ်သက်လိုက်ထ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 က်ပြီးထွက်လာကြရပေါ့နော်ဒါပေမဲ့ရေရံကတော့တည်ရှိခဲ့တာမြန်မာပြည်ကိုအစိုးဆုံးမိတ်ဆက်ပေးခဲ့တာအနည်းက25နှစ်လောက်ဖြစ်နေပြီပေါ့နော်ယူရီးယားမှာစပြီးထုတ်ခဲ့ပြီးတော့မှမြန်မာပြည်ကိုရောက်လာတဲ့အားလုံးပေါင်းလိုက်ဥတိုင်းတို့အသက်တော်ငငယ်လေးကရေရံကိုစားခဲ့ကြတာဆိုတော့လေအဲ့တော့တော့ဂျပန်အချိုကောက်ဆဲတို့နဲ့အဲချင်းနဲ့ဆက်အဲ့နှစ်မျိုးရှိတယ်ပေါ့နော်အခုနောက်ဘက်မှာထပ်ထုတ်လာတာအားလုံးဆိုလို့ရှိရင်အခုဟိုတနေ့ကမေးကြည့်တာအားလုံး23မျိုးရှိပါတယ်ဒီတက်စ်ကနော်လီဘရယန်မိန်မိန်လေးသူများလိုက်တွေကြည့်တာအဲ့တော့သိမကြဘူးတဲ့ဥနိုင်လိုက်ကိုကြည့်တာသိကြတယ်အာအဲ့ဒါကြီးပေါ့ကျွေးကျင်နေတာသိကြမခံဘူပြိုးဝေရှုရှုအောင်စက်တမ်ဘာမင်္ဂလာပါညညီမိုးစားလို့ကောင်းတယ်ညီမလေးသိလားသူ့တက်စ်ကလည်းတမျိုးပဲ excite ကလည်းဦးနိုင်တောင်းမိတယ်ဆိုလို့ကျောင်းမှာဒါပဲအားပေးခဲ့တာဆိုတော့သူတို့ကတော့တော့ excite excite ပဲဦးနာပိုင်းတော့အာဘာနဲ့ရောစားဖြစ်သွားလဲဆိုတော့ကိုရီးယားဆမ်မြမ်လေအဲ့ဒါကြီးဝင်လာတော့အဲ့ဒါကြီးစားဖြစ်တယ်ဒါပေမဲ့ကျောင်းမှာတော်တော်များများတော့ကလေးတွေကပုံမှုအနေနဲ့ဆိုလို့ရှိရင်တော့ဆမ်မြမ်ကတထုပ်ကို1900 1600เนาะ1800တော့ပေးရအောင်အဲ့တော့ exact ကိုစားကြအများရပေါ့ exact က250 300ပဲရှိတော့ပြေဖြိုးတန့်စားကြစီကဖိနေပြီတဲ့ဖိနေစီးတိမတ်မှာဝယ်မလိုက်တော့ယူဒီကြက်မုတ်လေးလို့ထည့်စားမိုက်တယ်เมดูซ่าน้ําหนิดอกซ่าดอกไอ้ด้านนี้เว้ยลงอ่ะทิมิกุ่ยเว้ยกูเป็ดทิมิกุ่ยถ้าบ่อูโมมาลาซังโกกาเนี่ยมาပြောน่ะไม่ดีเมียนว่าคิงคิงมูนซิลเวอร์ซูซูตับไปดาถ้าบ่อูနမ်မိုးဟောဟုတ်ကဲ့ပြပြစားပါတယ်ညမိုးပြက်ပြပြစားပါအောင်ကျင်းစိုးမိုးတတ်တော့မှ250လာမယ်နော်250ပဲမဲ့အရသာဟိုဆရာကြီးတို့ဈေးကြီးတဲ့လူရှင်လို့ရနေကြီး
ဟောပြီးခဲ့တဲ့ဘက်ကကြာစံချက်ကောင်းတယ်တဲ့မျက်စုလုံးဝအိမ်မှာနာမည်ကြီးနေဟာစာချက်တွေရမ်းချက်တက်နေပြီဆိုတော့တော်သူညီမလေးက original ဖျားပေးတာ gifted နော်ကိုယ့်ကိုစားတဲ့အခြေခံကောင်းလို့တော်တာပါခုနဒီတိုင်းလေးပဲလေးလိုက်ရတယ်ပြလိုက်တယ်ဒါပေမဲ့မြင်တတ်တယ်မြင်တတ်တယ်ဟုတ်တယ်လို့ကြည့်လိုက်တာသိရတာပါဘလို့ထည့်ရကောင်းမလဲဒါဘလို့သူချက်တာငါထည့်ပါဘာ modify လို့ကောင်းမလဲဆိုတော့ကိုယ့်ရဲ့အတွင်းစိတ်ထဲမှာသိပြီးသားဒါကြောင့်မို့တော်တာစာစံချက်ကဘူကောင်းနေတာညင်ကြီးမို့ခုနရင်အဟောင်းလို့စားကျင်တာလေးယူရီးယားကပြီးရတာပေါ့ဟောယူရီးယားကပြီးရညီမလေးရဲ့အဲ့မှာline ပေါ်မှာတော့အစုံပဲသိလားဘူးအစိမ့်လေးနဲ့လေအဖုံးလေးကစိမ့်လေးလားမသိနောက်ပြတော့ဟောပါလေဟိုတရားဘူးပါလေသူ့နာမည်ကဘူးသူ့နာမည်ကမင်းနာဂျူရီယာနေပြီးတော့လေဟင်းနေပဲချက်ပြီးတော့အဲ့လိုပဲသင်္နန်းနေပါလေဖွင့်သေးတယ်လေသူ့ဘယ်တော့မင်းသူ့ရှိပါလေဝင်လို့ရတယ်ခုနကတစ်ချက်ကြည့်ကြည့်လိုက်အောင်ကြည့်ကြည့်ပြီးတော့မှ page board တင်ပေးမယ်နော်အဲ့ဂျူရီယာကပြီးမျိုးဝင်းစမ်းမော်ကိုပြရအရန်တန်ငယ်သည်နဲ့ထက်စားတာဗျအိမ်မှာဆိုဒီမှာငယ်သည်တက်မထက်တာလေငယ်သည်တက်မထက်တာငယ်သည်အကြမုတ်နေကြတယ်သူရဲ့အရင်เนี่ยပို့ပြီးတော့ပွေးသွားတယ်မေဖြူလိုက်ရင်မင်္ဂလာပါကိုဘုကသားပြီးသွားရင်မေဒီမော်နေထက်ရတာတိမိပို့ပြီးတိမိကြွယ်ပါအေးပါတော့တယ်ပါတော့တယ်အဲကိုဘကအဲ့တော်တာအမသူရေးပြထားတယ်လားပါတော့သူရှိမှာဆိုလို့ရှိရင်ယူရီးယားအဲထညက်တွေလည်းရတယ်ညမယူရီးယားထက်ကအခုလည်းရံပေါ်မှာဝင်လို့ရတယ်ပါပဲငပိရသူရှိမှာကောင်းတယ်ငပိအဲ့ဒီယူရီးယားလည်းအတုတ်တုတ်တယ်ငပိရဇမနေလင်းဒတ်တဂီရီအာလာဒင်အာစိန်တို့ရောက်နေပြီ congratulation မြမကြီးမချိုတော်သူဦးနိုင်တော်သူရတာဖတ်မရတော့တီတာအလာရီဘာဆန်နဲ့ဘာပြောရလဲဘာဆန်နဲ့ဘယ်ဟာပြောရလဲကိုဘကတော့လုံးဝနော် online မှာအားလုံးအားပေးနေတယ်အကုန်သိတယ်သူတော်ရေးဆွေးမြင်လာပါမလုံလုံတဲ့ဟုတ်ကဲ့ဒီတုံရံရှင်ပေါ့နော်ဒီဥစ္စာလေးကိုပြုတ်ထားတာပါအဲ့ပန်းရောက်တော့ဒီကောင်လေးမာလာလေးကောင်းတော့ပါပဲဒါပေမဲ့ဒီနေ့ပန်းရောက်ဒီနေ့အဲ့တုံရံလေးကိုစားကြည့်တယ်ဆိုတော့ဝင်းမြတ်ရေမင်္ဂလာပါမနီနီအေးကောင်းတယ်ဟုတ်ကဲ့အရင်ကောင်းတယ်ခေါက်ဆဲသားလည်းမတူဘူးပေါ့နော်ခေါက်ဆဲသားလေးကလည်းအရင်လိုမျိုးမတူဘူးခေါက်ဆဲသားကိုလည်းကိုရောမှတောင်းအောင်လုပ်ထားတယ်ပြီးလို့ရှိရင်သူ့ထမပါတဲ့အရသာမဟုတ်ထုတ်ရဲ့အရသာလေးကလည်းအခြားဟာတွေနဲ့မတူအောင်ဆွဲဆောင်မှုရှိတယ်နော်ဝေဝေးတဲ့ကိုဘကဦးနိုင်ကတော့ကျွန်တော် idol ကြီးပါပဲမယုံတော့ idol ကြီးတော့မယုံတော့အကုန်သိတယ်လိုင်းပေါ်အကုန်သိတယ်နော်မင်းမမြတ်သူမင်္ဂလာပါလို့လို့ဦးနိုင်မြတ်သားတော့ပြန်ပါဆိုရင်နောက်တယ်နော်ဟောပါ
စင်မင်းခိုင်ကောင်းတယ်ညီမလေးမကြီးကျေးဇူးများတင်ပါတယ်ညီမလေးယောပူယောပူကိုနေလာရောင်ကိုနေလာရောင်စာဖတ်မရောင်ယူရှိတာညိုညိုလွင်အဲ့ရတဲ့တည်းရိုးတယ်အဲ့ပြီလားတန်ရောစင်ကိုစစ်စန္ဒာလင်းဝင်းမြတ်ရန်ရမ်းလေးဒီမှာလေးအိဆိုင်ဒီဟာဒီဟာရှိတယ်ဒါရှိတယ်ဒီကောင်ကအရေးဒီကောင်ကမာလာရှန်ကောရန်ရမ်းအိဆိုင်မာလာရှန်ကောဒါရန်ရမ်းအိဆိုင်တုံမြန်နော်ဒီလိုလာတယ်ပြီးတော့ဒါအရေးနော်ပြီးတော့ရှင်ဒါပြောလာတယ်ဒီကောင်ကတုံမြန်ချက်ဆက်အရသာအတော့ဒီကောင်အတော့ဒီကောင်ကကြတော့မာလာရှန်ကောနော်အတော့အရှိယအရှိယနှစ်မျိုးပါအရှိနောက်ကအတော့ဟောကိုကကိုလာတော့တာညီလေးအားလာတယ်ဒီမင်းထိုက်မင်္ဂလာပါမြို့များနွယ်ဒီနေ့ဖေးမစားအောင်ဟောဆိုကိုကကိုတခါလေးလေအင်းအားနေပြီးတော့ခေါက်ဆက်စားမယ်ဆိုရင်အိတ်ဆိုင်စားမှလားဒီကမလားအိဆိုင်ဆိုအရေးနော်အိဆိုင်နှမျိုးကအပြားလည်းအရေးပန်းပါလေအရေးဒီနောက်ကမာလာရှန်ကောဒီဘက်ကတုံမြန်ကကြတော့အတုပ်အဲ့ဒါစားမလားဆိုစဉ်းစားပြီးတော့တွားပြီးတော့ဟိုရောက်တော့ဝယ်လိုက်တော့ဟိုရောက်မှလိုက်ချာမှဆိုတိုက်ပတ်တယ်သူတို့ထုတ်ထားတာတွေအများကြီးဆိုလည်းဘယ်ဟာစားမှမဖြစ်ဘူးတိုက်ပတ်တယ်နော်ဒီပြင်ဒီပြင် brand နေလည်းအများကြီးပေါ့နော်မာဆန်စားပါဦးကိုစိမစားသေးဘူးလားညီလေးကဝင်းမြတ်ဒီရန်ရမ်ကအစရေဒီမှာဆက်ရုံရှိတယ်လေညီမလေးအစရေဆထုတ်ခဲ့တာယူရီးယားဆထုတ်ခဲ့တာလေဘန်ကောက်မှာထုတ်တာအခုတော့မှညီမပြိုရောက်လာကြပြီလေထွန်းထွန်းမစ္စတာဒီနေ့ထမင်းလို့ပေါ်အောင်နိုင်ဟုတ်ပါတယ်တီတီချိုးနည်းနည်းဝါလာတယ်ဝေဆိုဟုတ်ကဲ့ဝါတော်တော်ဝါပါတယ်ကျွန်တော်နည်းနည်းမို့တော်တော်ဝဒီလိုမစားရတဲ့ပုံကေပရမတ်တကြီးရောဘာလို့လဲကိုမလဲခေါဆဲခေါဆဲစားမယ်ဆိုရင်ပရမတ်တကြီးကိုမပြင်းပါနဲ့နော်တွန်လိုက်ပါတွန်ပြီးတော့မှနောက်တည်နေထက်ပြီးတော့ပြုတ်စားပါနော်ဘယ်ခေါဆဲမှဆိုပေါ့နော်စားမယ်ဆိုရင်ကိုယ့်ရဲ့ကျမ်းမာရေးတွေလीနော်ဘောအောင်နိုင်မင်္ဂလာပါမင်းမင်းရေလေးလေးချိုလေးလေးချိုလောက်သားလိုက်တယ်လေးလေးချိုအေးမော်ဝင်းမြက်ကိုစေးကဦးနဲ့အားကြလို့ရင်းနှီးတဲနေပြီရဲ့ကော်ဖီလားခေါက်ဆဲသားနဲ့ကော်ဖီလေးပါတော့လဲဦးနဲ့ပြီးရင်ကော်ဖီလေးတော့မယ်ကလာကားကြည့်ပြီးညင်းလိုက်တော့မယ်ဟွာစီးပြီးမှပါလို့ရညီလေးဘက်အဲ့ဘောပုကာနော်အဲ့ဒါအဲ့စကလုံးလေးတွေကဝေဝေတဲမင်္ဂလာပါစေဦးနိုင်လည်းစားကောင်းပါရဲ့ပါလေသားတို့ငငယ်တုံးတဲ့ကစားမှုခဲ့တာပြကိုပြဟုတ်လားတာအတပ်ပလမလို့လေတာအတပ်ပလမလို့ငငယ်တုံးကပြကိုပြောပါဦးဒါပေါ်လာရံကိုရောက်တယ်ဗျာအားလုံးသား25ဝင်းကျင်လောက်ရှိနေပြီတာဘလို့မပဲချိန်မှာမွေးတာဘာလို့လဲစားလားကိုစကဦးနယ်လေးမျိုးကိုလာနေတယ်တောက်လိုက်ကိုလာနေတယ်တောက်လိုက်တော့ဒီလိုအရေးကြီးနေရာမှာကိုလာနဲ့တတ်တာကိုယ်မရှိဘူးအစီတွေပဲစားလိုက်တာကိုလာနဲ့တောက်သွေးကြောတွေပဲမှာအစီပိတ်သွားမှာအစီတွေ block ဖြစ်သွားမှာ
မြားပါလဲမြားယွန်းပုံဟုတ်လားဟာမုံမမဥက16နဲ့လား16နဲ့ဆိုလာရှုနေတယ်16နဲ့ဆိုအဲ့ဒါစားငွေးတဲ့အချိန်မှာပေါ်တော့ဟိုဟာဒီမှာပြော16နဲ့ဆိုတော့ပေါ်ပြီလေဒါပေမဲ့စပေါ်တဲ့အချိန်တော့ပဲပြီမယ်ဒီဘက်ကမသိချင်တော့ပြောင်းပြန်လဲဘူးစမ်းလိုက်အောင်စားပါအောင်ကိုစီငယ်ဒီမောငယ်ဒီချက်မောလေးဖြစ်အောင်မမေ့နဲ့နော်စားလိုက်ရောက်ရှိနေထိမိကွေးတွေပဲနေတဲ့ကထိမိကွေးတီရီထွန်းဘယ်ရတယ်ဘယ်လိုရောက်လာလဲညီမလေးမကလာပင်ဘောဆိုတော့ငွေသီးမုတ်ထည့်ပါဆိုမှငွေသီးမုတ်တက်ထည့်စားရင်ကောင်းလားဟင်လောက်နေထည့်လိုက်တော့အဲ့ဒါမှထိမိကူပါမှာဒါမှမနေ့ပြန်လှုပ်သွားမယ်ရှော့တွေပဲရှိတယ်ဆိုလို့ရှိရင်တော့ကိုကငွေသီးအကြက်မုတ်စားလို့သူများနဲ့မတူဆော့ရှိတယ်ဆိုတော့မထဲနဲ့သူကအလုံးမသိရမလားထပြေးနေရမလားဤတော့ကုန်းနေပြီညီမလေးတော်ကောင်းတဲ့အိဇာတော်တော်ဟတ်ထီးတဲ့အိဇာမျိုးဒီချမုံနဲ့ဝေးပါပဲသူနဲ့ဘလိုဘလိုအက်ဆက်ပြီးတော့လိုက်ဖက်တော့မှမသိနှစ်ထောက်ကပြုတ်တော့နေဝါမှလေးတော့ပြုတ်လိုက်ဒီထောင်ကြီးညီမလေးကုံသွားပြီ31နေ့အခုလာမဲ့31ကျဘာရှိတယ်လို့ဦးနိုင်ပြောထားလဲမသိမှတ်မိလားမသိမနေ့ကကြည့်တဲ့လူတွေမှပါလားမသိကြက်ဂွေးတော့အေးโอเคညီလေးကြက်ဂွေးတော့နဲ့သွားလဲဟိုလိုဟွာနဲ့တောက်မှုနဲ့တင်ဟဲ့လားလမ်းကြောင်းအရှာလေးပဲမြင်မစ္စတာထွန်းထွန်းတပိတ်ဆိုင်မှာမသွားဘူးလားစစ်ဦးနဲ့တပိတ်ဆိုင်မသွားလားမေးရသွားပါဦးတပိတ်ဆိုင်တပိတ်လားကိစ္စညင်ဦးမတင်သီးတာအောင်ညီမလေးရေကုံသွားပါပြီဦးနိုင်ဒီနေ့မနေ့ကပေါ့နော်ရန်ရံကအိဇိုက်အထုတ်တွေမြေတားလာဆောင်လာပြီးတော့အိဇိုက်ကလည်းကိုယ်အကြိုက်ပါပဲအဲ့တော့စားရတဲ့အစားလဲတွေအိဇိုက်လေးပဲစားပြီးတော့မေ့နေမှာဆိုလို့နော်အိဇိုက်လေးတွေစားဖို့ဆိုတက်လာတာပါဘယ်ဘူးမှလည်းမရေးကြဘူး30တည့်နေ့ကဘာနေမှမသိဘောနော်သိလားသိရလို့ရှိတာအခုလာမဲ့30တည့်နေ့တော့ဘီမချစ်တော့ဘူးအဲခုံကောကိုညီလေးရောက်လာပြီလားဦးနိုင်ဒီညသဇေယဦးနိုင်ဒီညပို့ပြီးကြောနေပါလားဒီညသဇေယဦးနိုင်ပို့ပြီးတော့ချစ်ပြီးတော့အဲ့လိုချစ်တဲ့အကြည့်လေးနဲ့ကြည့်တော့ချောတာစမ်းမြက်ကတဲ့အကြည့်နဲ့ကြည့်ကြည့်ပါရုပ်ကအသက်ကအသက်အာမနာပြောကြည့်တယ်ရှောက်ပြောလှုပ်ချင်တယ်လှုပ်လိုင်းပေါ်မှာအဲ့လိုပြောပါဟောရှုံးမေလေးဒီလိုတော့ညူရအဲညူရတော့ညူရပါအဲညူရဗာညူရလေသူစားထွန်းချွချွလေးညူရဆိုတော့30တက်ကညူရဆိုတော့ပြောဦး30တက်ဆိုတော့ညူရဆိုတော့လည်းသိတယ်အဲ့ကြဗာလို့မလို့ပြောထားတာသိလားမနေ့ကကြည့်တယ်လေဒီကြီးကြည့်တယ်မတူဘူးနဲ့ထင်တယ်လူတွေကချိန်နေတယ်အေးကျွေးတော့မျိုးစော်ရေးမောင်မျိုးစော်ရေးကုံသွားပါပြီသူလေးဦးနိုင်ဒီလေး exercise ဂျေမတ်ထွက်တဲ့ exercise ကိုစားတာပါနန်းနန်း next new year no အင်းဘာလဲမသိရတာဦးနိုင်အရင်ချောနေတာအဲ့ဒါဖတ်လို့ရတယ်ဘောကနံပါတ်ကြဖတ်လို့ပြအောင်တနခါနဲ့အနေနဲ့အမလားမသိဘူး
เจ้าสุบาตนกาเนี่ยมามาอีจะมามาสิหลุยโมดันแฮปปี้นิวเยอร์31หลุยโมดันเนี่ยมะเนี่ยจีเหรอลูกดีเนี่ยจีเหรอลูกบ่ดูว่าล่ะก๋วยนิวอ่ะเหรอนิวอ่ะเว้ยท้องกูเนี่ยอีช่อ37บาจ้วยมาเลยอันน่ะเนี่ยบะฟอร์เนี่ยบะฟอร์เนี่ยอีช่อเนี่ยอันน่ะပြောတာမဟုတ်ဘူးမနေ့တော့ကြည့်ရလိုက်ပါကြည့်ရလူတွေဒီလိုက်ပါကြည့်ရတော့မတူဘူးဆိုအခုကတော်တော်သိပါတယ်37နေ့ကြာရင်လို့အဲ့ဒါအစီအစဉ်တစ်ခုရှိတယ်လို့အဲ့ဒါဘာအစီအစဉ်လဲဆိုမဲ့အဲ့ပေါ်နေ live ပေါ်နေတော့မှအွန်လိုင်းကိုသူတို့ရနှုတ်ဆက်နေကြသည်အဲ့လိုမျိုးပြောပြီးတော့တီတုံးကတော့ပြောထားရတဲ့တီတုံးကဒီတော့အကွမ်းဆုံးပဲဒီညတော့အကွမ်းဆုံးပဲဘာကြောင့်ဖိတ်လဲတော့သူမသိတော့ဒီမှာ live မင်္ဂလာပါတဲ့ကောင်လေးတော်သွားပါပြီနှစ်ပတ်လည်နေကောင်လေးကိုမှတ်ထားပါစီကောင်လေးကို anniversary ပေါ့ဟုတ်တယ်မလားအဲကောင်လေးကအရင်တော်သွားတယ်ပြီးတော့မှမေကောင်းကင်မေကောင်းကင်ပါရင်ဟုတ်တယ် anniversary ဟုတ်တယ်ဟုတ်တယ်မှန်ပါတယ်ကောင်လေးလည်းတော်တယ်မေကောင်းကင်လည်းတော်ပါတယ်မကြည့်လဲရွေးခွလို့ပါတယ်အဲအဲ့နေ့ကျရင်ကိုဘုတ်က anniversary ပါပါရတော့ကြည့်ရမယ်အခုမှသွားတက်လာပြန်ပြီသွားတာမဖြေပဲနဲ့တော့မေးနေတာကြီးပေါ့အဲ့ဒါ anniversary အဲ့နေ့ကျရင်ကန်ဆယ်မဲ့လို့ပြီးပါမယ်ကိုစေးစားပြီလားကွန်မန့်မှာပုံလေးပို့ထားအောင်ဘလို့လေးစားတယ်ဆိုတာကြည့်ရအောင်သိပြီပဲကိုစားပြီအောင်သူများစားတည်ရကြခြင်းသေးကိုစေးဓာတ်ပုံမစားခဲ့ကိုစေးကဓာတ်ပုံရိုက်ပြီးတော့ဥနာရဲ့အောက်မှာကွန်မန့်မှာလာယူပြထားအောင်ကြည့်ရအောင်ဘလို့လေးစားနေတယ်ဆိုနင်းတီတာလိုင်းမင်္ဂလာပါညီမလေးအဲ့ဒါဆိုလို့ရှိရင်ဘာပြောဘာပြောတင်းတင်းတင်းနော်ဟိုဥနာတို့အိမ်ထဲမှာနေခဲ့တဲ့ရက်တည်းကလည်းပြန်ပြီးတော့နှစ်ပတ်နေတော့လဲတော့မယ်နော်ဒါပေမဲ့တချို့နိုင်ငံတွေမှာဆိုလို့ရှိရင်လေ second wave ကပြန်လာနေပြီ။နော်ဂျပန်တို့အမေရိကန်တို့မှာဆိုလို့ရှိရင်အမေရိကဆိုလည်းတည်လိုက်တာအတော်ယုံပဲနော်။အဲ့တော့အတိရဲပြီးတော့မထွက်ကြပါနဲ့။နော်နေလက်စားနေပဲနေကြပါဦးရှိတာလေးနဲ့ကုန်ချစ်ပြီးတော့လေနော်။ theory တော့နောက်ဆုံးမှတ်သားပါမယ်။ reserve ခုနိုင်မဲဖောက်မယ်လို့လည်းပြောပါတယ်အမေလေးတက်နေတာကိုဖို့ကကိုစစ် okay အဲ့ဒါခုနိုင် live ပြီးတော့နားပါမယ်ကိုစစ်လည်းစားစားရှိရစားစားပါအားလုံးလည်းဒီပြည့်ကြည့်စရာတွေလည်းအများကြီးရှိဦးမှာဆိုတော့အဲ့ဒါကိုစောင့်ကြည့်ပြီးတာကျေးဇူးအများကြီးတင်ပါတယ်မနေ့ကအလုံးမအားလုံးလိုင်းလိုင်းမတက်ဘူးဟုတ်ကဲ့ပါမစ္စတာတုံတုံရေ thank you ပါကိုစေးရေ thank you ဒေါ်ညွန်းထွေးမနေ့ကမကြည့်ရအဲ့ဒါကြောင့်မို့မသိတာပါနော်နိုင်ကြီးဟဲနောက်ကျသွားတယ်ပကံသေးတော့ကြောက်နေအဲ့ဒါမနေ့ကြတွေ့ပါအောင်မယ်နော်ခုနကလိုက်ပြီးတော့ဒါပါမယ်အားလုံးကျေးဇူးထူးပဲတင်ရှိပါတယ်အဲ့တော့ခုနကဒီအစားပြတာကတော့ရေရံကထုတ်တယ်အစ်စိုက်နော်အရသာနှမျိုးသူကတော့အရေးဖြစ်ပါတယ်မာလာရဲ့ဒီဘက်ကအပြာတို့ကတော့ဒီမှာကြည့်ပါစက်သားမာလာနဲ့နော်ဒီဘက်ကဘိုင်ယော်တိုရီကတော့ပဇွန်တုံရန်ဖြစ်ပါတယ်နော်အဲ့ဒါစားခြင်းနဲ့ပြန်စားလို့ရအောင်အရေးတို့နော်ဒီကောင်ဆိုလို့ရှိရင်အတုတ်ကြိုက်တယ်ဆိုတာအတုတ်တုတ်တုံမြန်နော်အတုတ်ဒါကတော့မာလာအတုတ်အဲ့ဒီတစ်ခုကိုရွေးချယ်ရွေးရအောင်လေဒီနေ့ကစားပြတဲ့ဖြစ်ပါတယ်သတိတရားလေးရှိအောင်ဈေးသက်သက်သာနဲ့တန်တန်မြန်လေးစားအောင်အဓိကပါလဲဆိုတော့သူကသူ့ထက်မှပါဝင်တဲ့ဒီစီးရီးယားเนาะဂျပန်ကကွန်မြူနီနဲ့ချိတ်ပြီးတော့မှအထက်ကအရသာတွေကိုလုတ်ထားရတဲ့ကြောင့်မို့ကျန်းမာရေးတပါစိတ်ချရတဲ့အကြောင်းကိုဟိုတနေ့မာကတ်တင်းကမန်နေဂျာကိုမေးလိုက်သေးတယ်အဲ့ဒါလေးပါအထူးတက်လည်းပြောချင်လို့စားကန်လေးတော့ခေါက်ဆဲလေးကိုရေလေးလေးနဲ့ပြုတ်ပါမယ်โอเคအဲ့တော့အစားစားတိုင်းထားရတဲ့ပြုတ်ပါပြီးတော့ဘေးအန်ဒီကေးရှင်းနဲ့အစားတော်များကိုဝေးချေစားသောက်နိုင်ကြပါလေ See you bye bye